ရုပ်ရှင်ရှိသူတွေအတွက်စိတ်လုံချစီမဲ့စကားတစ်ခုအဖြစ် Solo A Star Wars Story ရောက်လာပါပြီ I'm a driver ရုပ်ရှင်ရဲ့နောက်ကွယ်မှာတော့ပြောင်းလဲတချို့ရှိခဲ့ပါတယ်ရုပ်ရှင်ကိုတော့နီးပညာမြေ Bacterial Fat တွေနဲ့ဖန်တီးထားတာပါဒီရုပ်ရှင်ပြမြောက်ရေးမှာပါဝင်ခဲ့သူအားလုံးကလည်းရေကူးရေးလုပ်နေတဲ့ကာလတစ်ချောင်းမှာပျော်ပျော်ရွှင်ရွှင်နဲ့လုပ်ခဲ့ကြပါတယ်ရေကူးနေစဉ်မှာအခက်အခဲတချို့ရှိခဲ့ပေမဲ့ဒါရိုက်တာဖွဲ့ကဖီစော့နဲ့ခရစ်စတိုဖာမီလာတို့ရဲ့အိမ်မက်ဖွဲ့ကဦးဆောင်ပြီးအလုပ်ဖြစ်အောင်လုပ်ခဲ့ကြပါတယ် If I think about my favorite you know person ကျွန်မအတိုက်ဆုံးသူကတော့မင်းသမီးလီယာနဲ့ဟန်ဆိုလိုပါပဲအဲ့ဒီထဲမှာဟန်ဆိုလိုကစွန့်စားသူပါ Anything Han that's on but that's okay ဟောလီဝုဒ်ရုပ်ရှင်တွေမှာဒါရိုက်တာစားထိုးရိုက်တာဟာအဆန်းတကျမဟုတ်ပေမဲ့ဟောလီဝုဒ်ရုပ်ရှင်ပရိသတ်အချို့ကတော့တုံ့လွတ်နေပါတယ်ရုပ်ရှင်မှာတော့ဒါရိုက်တာယွန်ဝါကရုပ်ရှင်ရိုက်ကူးနေစဉ်သုံးပုံတစ်ပုံလောက်မှာပါဝင်လာခဲ့တာပါ I'm sorry the movie went through those difficulties but I had a great experience အခက်အခဲတွေနဲ့ရင်ဆိုင်ခဲ့ရလို့စိတ်မကောင်းဖြစ်ခဲ့ပေမဲ့ကျွန်တော်မှာအတွေ့အကြုံကောင်းတွေရခဲ့ပါတယ်ကျွန်တော်ကတော့ Star Wars ရဲ့ပရိသတ်ကိုပဲယူဆိုင်ပါတယ်သူတို့ဒါကိုကြိုက်လိမ့်မယ်လို့မျှော်လင့်ပါတယ်ဒီစကားကိုတော့ Hollywood မှာမီလ10ရက်နေ့ကလေးကပြသခဲ့ပြီး Hollywood Star Emilia Clarke ကတော့အပြောင်းအလဲကြောင့်ထိတ်လန့်ခဲ့တယ်လို့ဆိုပါတယ်ဗီဒီယိုတယောက်ဆောင်ဝဲလာဗရစ်ကတော့အစားထိုးမှုနဲ့ပြောင်းလဲတွေဟာသူမရဲ့အလုပ်ပေါ်မှာတက်ရောက်မှုမရှိဘူးလို့ပြောခဲ့ပါတယ်